明라바, 니네 보이스누임의 책가로 몇마이 꿀러덤가 덤가마 등에라 예까 순위자래 순위브로 가자로 대가백 순위래 성안나가 성안나가 안내 꿀나가 가니 디 몇마 수하고 디 마티야 맹에노 아나우 유타래 유체 디면 산래 도산 수지 우위민의 소야고 패샵으로 들어 똥내시 니비 에라 자무 디 미마 이네 빠데버 갑자로 성아야 성아 냉강하니 수뽕으로 갑자로 대가베 시부이 시부이 송표체 에야 디 소야고 시검시 소야고 성차 자리 꿀냉아 자비 말로 띠역예 러시아예 전에 리 냉아 가이 숫자들 테마 못 봐고 고 나이가 몇 숫자래 에리마 브리셔 담마지가 쿨람덤가 담마지야 마비마 시행 멀티니데 저자모 디 군이 비보야 쿨람덤가니 군이 비보 마비 제우 원군 비보야 정칸라이데 정상으로 가자로 디 범아비마 스포리 피니레 도장모 야이 말에 호병아 디병아 호수의 병바로 간다 레보피메니아지 야니 디 유레야 피두루루야 병수의 브로 가자 니 생자래 나르카 어서다우 딜레 샤바 병신 니 생자로 어서다우 딜 수레 띠는 니 발이 내 사기자 리 에라 잠무 디 시검시고 원괴 피부로 가자 굴러다마가니 군이 피부야 정수 라이데 에라 범아 피두 말해 디시 굴러내서네 시 피다 니야 안나메 시 피네 우마마 강거로 바로 웬만해 강거마 PDF 리리 고디 뷰서리리아리 스텝이야 브로 가잖아 콜라이트 콜라이트로 가잖아 스루 나를 PDF리가 라마 딱대 챙냐 들어가 시댁고 시댁가 뽕니 브로 그냥 시댁가니 윈 딸라이트 윈 딸라이트 가져라 에이 PDM 나우 파미데 때때 우가로 대송도래 알어 에이 시대 디디 PDF 리고 디어 호아리아 비소리가 니 니만 넥세 예예서서 니만 넥세 브로 가져라 신랄라 미슈 라이트 엘로 미슈 디케레 아피에피에가 호 산라피아레 디수와 디 시공시 데데 체 만리마 산라피아레 루 네우오 디로웨 신랄라 미슈 부레 아쿠라 미슈 라이트 PDF 네야고 디게 주거데 아카네 အဲ့တော့ဒီနေရာပဲသူရကောင်၂ယောက်ကို PDF ၂ယောက်ကိုအလေးပြုပါတယ်ဖူကြီးလဲအဲ့ဒီသတင်းကြတော့ဘာပဲဖြစ်ဖြစ်ဝန်ထဲကြည့်ကိုရပါတယ်အဲ့ဒီ PDF တွေကိုဒုက္ခပြတဲ့ပြူစောစီတွေအဲ့ဒီကစစ်တပ်တွေကိုဟိုပြူစောစီတွေအဲ့ဒီကစစ်တပ်ကိုမရအရာဆိုတော့ပြန်လဲခုပြန်လဲ revenge ကလေးသားချေဖို့ရတနင်္ဂနွေလုံးရှိ PDF တွေကဇန်လိုက်ချာချတာလေအဲ့ဒီတော့ဒီဘကိုးတိုင်းဆန်းနေမှာလဲစစ်သက်နေရှိတဲ့နေရာကိုစစ်ကြောင်းတွေနဲ့ဘူဘောင်းစစ်ကြောင်းနဲ့ PDF တွေပေါင်းပရခါကြတော့ဒီစစ်စခန်းကြီးစစ်တဲ့စစ်စခန်းကိုစက္ကဆစစ်စခန်းကိုတိုက်ထုတ်လိုက်တယ်တိုက်ထုတ်လိုက်တော့အောင်းဝင်သာပဲ
ပိတိယကသိမ့်ပိုင်နိုင်တယ်ကောလင်းဒေသမှာလည်းခေါလုံးကပိတိယသိမ့်ပိုင်ထားတဲ့ကောလင်းကိုဒီစကားစစ်တက်ကပြန်လဲသိမ့်ပိုင်ဖို့လူတွေအများကြီးနဲ့ကြိုးစားကြတယ်ဒီပြူစောထီတွေရောတောက်တိုင်းတွေရောဗားတွေရောအဲ့ဒီအစရှိစပဲအခုတော်တယ်မှာကြိုးစားနေတယ်ဒါပေမဲ့အောင်မြင်သေးဘူးဒီ PDF ကလည်းသူ့ရဲ့မိတ်ဆွေ KIA နဲ့ပူးပေါင်းပြီးတော့ခါကြတော့ခုခံလျက်ရှိတယ်အဲ့ဒါပြန်ဘီလင်းလို့ဒေတာမှာလဲစစ်စကန်နေဦး PDF ကသိမ့်ပဲကကြိုးစားနေတယ်အလီဘီလမလဲရခိုင်ဒေသဘူးလီတောင်တို့မင်းပြတို့ဒေသမှာလဲသူတို့တောင်မြူလဲဝဲအဲ့ဒီမြို့ပါဘင်္ဂလားဒေ့ရှ်ကရဲ့မြို့လေးပေါ့အဲ့ဒီဒေသမှာအဲ့ဒီနေသနေကြဆောင်စစ်တပ်ကိုဒီအေအေကနေရခိုင်တပ်မတော်ကနေတောက်ရောက်တိုက်တဲ့အခါနောက်သူတို့ကလည်းဘုံကျဲဘုံလေးကဒီရခိုင်ဟိုဘက်ဖင်္ဂလားဒေ့ရှ်ဘက်ကိုရောက်တဲ့တော့အမြောက်တင်နေပြည့်အဲ့ဒါကြောင့်မို့လူဟိုဖင်္ဂလားဒေ့ရှ်မှာလူနှစ်ယောက်လူတစ်ယောက်ပြေးဆုံးသွားတယ်ကျန်တဲ့ဟာတွေတိုင်ရင်ရတယ်လို့သမင်းကြရတယ်အဲ့ဒါအပြင်အေးအေးတိုက်တဲ့အတွက်ကြောင့်မို့ဒီစစ်သားတွေကထွက်ရရလက်နဲ့သူတို့လက်နဲ့တွေနဲ့ဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြီးပြောဘင်္ဂလားဒေ့ရှ်ကနေအဲ့ဒီလူတွေကိုခဏထိန်ထားပြောဗမာပြည်ပြန်ဖို့ရသံဇမန်ဇမကုနဲ့ဆွေးနွေးနေတဲ့အချိန်ပြင်နေတယ်အရင်ကတော့လည်းဒီအိန္ဒိယနဲ့ဆက်လက်ဒီတိုင်းပဲအေးနဲ့တိုက်ရင်လည်းအိန္ဒိယဘက်ကစစ်တပ်ကထွက်ပြေးခဲ့ရတဲ့ဘဝအဲ့တော့ဒီစစ်တပ်ကနေဟိုဒီစစ်တပ်ကိုစစ်တပ်တပ်စစ်သားတွေကိုပြန်လဲဗမာပြည်ဘက်ကိုပြန်လဲပို့လိုက်ရတယ်အဲ့ဒီဟာမျိုးရှိတယ်လေအခုဒီဗမာပြည်ရဲ့ဒီစကားစားကဒီလိုလုံနေတဲ့အတွက်ကြောင့်မို့ဒီအိနီနာချင်းလေးပြုတ်ပြလဲဘုံကျက်လေးသူတို့ပဲကြည်တန်လေးရောက်တယ်ဘာညာအမြောက်တေးကြည်တန်ရောက်တယ်ဆိုတော့အမေရန်လူလူစလီပရင်းခါတယ်အခုတကောဘင်္ဂလားဒေ့ရှ်တို့အိန္ဒိယတို့အဲ့ဒီဘက်ဒီလေတမျိုးနောက်တစ်ခါကျွန်တော်ထိုင်းဘက်လည်းဒီလိုပဲသူတို့ကြည်ဒီတန်လေးသူတို့တပွဲကအမြောက်ကြီးစန်းနေရောက်နေတယ်သူတို့ဘက်ကလူတွေခိုင်းမိတယ်အစားစပြင်းသတိပေးခြင်းခံနေရတယ်အဲ့တော့တိုင်းပြည်မှာမတရားသူများရဲ့ပြည်သူအာဏာကိုမတရားသိမ့်ပိုက်လိုက်တဲ့ဒီစစ်ကောင်စီအားဒီအနေနဲ့ရော့ရဲ့သူတို့ကြောင့်မို့တိုင်းတိုက်ပွဲတွေလည်းဖြစ်ပြီးတော့အနီးနားအင်းကြီးချင်းတိုင်းပြည်နယ်ပြဿနာတက်ကုန်တယ်အဲ့ဒီဟာစိတ်ချဖို့အချက်လက်တွေပေါ့အဲ့ဒီတော့ဗမာပြည်ကိုဒီကုလသမဂ္ဂလည်းဗမာအရေးအေးဘွယ်လူတွေဒုက္ခရောက်နေတယ်အစားတောက်တွေလက်ရှာပါနောက်တစ်ခါကျတော့ဟိုထွက်ပြေးရဒီထွက်ပြေးရဘာလို့သိမ်းရှောင်ရစစ်ပွဲကိုဒုက္ခပေးနေတယ်ဒီမအားလားစစ်ကောင်စီကိုဒီကုလသမဂ္ဂလည်းရှုံချနေတယ်။နောက်အင်းဒါချင်းတွေလည်းအမြဲတမ်းလူလူသတိပေးနေရတဲ့ဟာဖြစ်နေတယ်။အဲ့တော့ဒီစစ်စကားစကြီးကလည်းတဖြည်းဖြည်းပြုတ်ကွဲပြောခါကျတော့ပြည်သူရဲ့တော်လှန်ရေးကြီးကတဖြည်းဖြည်းအောင်မြင်နေပဲကြောင်းဒီဖိုးကြီးကခုသတင်းခုလက်ရှိသတင်းမျိုးပြန်လဲဝင်ငှပြလဲရပါတယ်ရောလာကြီးအောင်မြင်ပါစေလို့
ပြည်သူတွေနဲ့အတူဆန္ဒပြုလိုက်ရပါတယ်ဒါပါပဲခင်ဗျာ